API Tech Myanmar. အားလုံးပဲမင်္ဂလာပါ ဒီနေ့ 0944276559 CC တိုင်းလေးပေါ့နော် CC တိုင်းလေးway 125ပေါ့နော် CC တိုင်းလေးရဲ့နောက်ထပ်ဒီ150ကျွန်တော်ပြောင်းထားတဲ့ carburetor ဘင်းရပေါ့နော်ဒီဟိုပေါ့ CC20 ပေါ့ CC20 ပြီးရင် stroke lamp တိုင်းလေးပေါ့ပြီးရင်တွက်ချက်နေရင် CC ဘယ်လောက်ရှိတဲ့တွက်ချက်နေပြီးတော့ကျွန်တော်ဘားတွေကြောင်းဘားတွေပြောင်းလဲထားတဲ့ဟာရဲ့ပြီးတော့အဝင်ထွက်အပေါက်တွေပြောင်းလဲထားတဲ့ဟာရဲ့ပြီးရင်ကင်မရှက်ကိုပြောင်းလဲထားတဲ့ဟာပြီးရင်ကင်မရှက်ကိုဘယ်လိုတိုင်းတာမလဲသူ့ရဲ့ဒီတိုင်းတာနေပေါ့တွက်ချက်နေပေါ့နော်အဲ့ဒါလေးကျွန်တော်ပြောပြမှာဖြစ်တယ်နော်ဗီဒီယိုဖိုင်လေးကနည်းနည်းလေးတော့ရှင်းလိုက်မယ်နော်modify ကိုစိတ်ဝင်စားတဲ့ညီကိုတွေအတွက်ဒီဟာလေးကအကျိုးရှိပါမယ်နော် modify ကိုစိတ်ဝင်စားတဲ့အခြေခံကြကြလေးတွေပေါ့နော်ကျွန်တော်ပြောပြမှာဖြစ်တယ်နော်ဒီနေ့ကတော့ဒီမှာနော်ကျွန်တော်ချက်ပြဒီကောင်နော် V125 ဒီကောင်ကျွန်တော်တိုင်းပြမှာဖြစ်တယ်နော်ချက်လေးချိန်လိုက်ဒီကောင်ကျွန်တော်အခုဘာတိုင်းပြမလဲဆိုတော့ stroke lamp တိုင်းပြမှာနော်ဘိုးကတော့ကျွန်တော်တီးပြီးသားဘိုး side ကဒီ piston side ပေါ့နော် piston side ကကျွန်တော်50ခွန်ပြောင်းထားတယ်ဒီကောင်50ခွန်stroke lamp ကိုတော့ကျွန်တော်မပြောင်းထားဘူးเนาะ stroke မပြောင်းထားဘူး stroke ကသူ့ original stroke ပဲเนาะသူ့ original stroke ပဲဒီ 125 က original ကဘယ်လောက်ရှိလဲဆိုတော့เนาะဘယ်လောက်ရှိတယ် piston side က52.4ရှိတယ်เนาะ stroke က50.9နော်50ကို display man ကတော့124.h9 ပေါ့နော် cc ရှိရနော်compression chamber ပေါ့နော်ဒီhead နဲ့ slit နဲ့ကြားရဲရနော် instant ထိပ်ရောက်နေတဲ့ချိန်လောင်ကန်း cc ပေါ့နော်လောင်ကန်း cc က14.99compression ratio ကဒီကောင် C လေးချိုးပေါ့နော် 9.33 gram နဲ့လေက1 gram ပေါ့နော်ဒါကသူ့ရဲ့ original ဟာနော်ဒါကိုကျွန်တော်ပြောင်းလဲလိုက်တဲ့အတွက်နည်းနည်းကျွန်တော်ပြောပြမယ်နော်ဟောဒါက stroke ကိုကျွန်တော်တိုင်းပြမယ်နော် stroke ကိုတိုင်းပြမယ်နော်00ဒါ piston ထည့်ရောက်နေတဲ့အချိန်ပေါ့ piston ထည့်ရောက်နေတဲ့အချိန်နော်ဒီနော် piston ထည့်ရောက်နေတဲ့အချိန်ဒါ piston ကိုနောက်ဆုပ်လိုက်မယ်သူ့ရဲ့ stroke lamp ဘယ်လောက်ရှိလဲပေါ့နော်စာရေးမှာပြထားတာတော့59.9ပေါ့နော်ဒီတိုင်း59.9တကယ်ရှိလာပေါ့နော်နောက်ချက်တိုင်းပြ78နော်78လေးရှိတယ်နော်59.9နော်9နော်9ရှိရနော်ထက်လက်ကြည့်မယ်နော်ရော့ပါရနော်တက်သွားရနော်59.9ပဲနော်သူက stroke lamp ကနော်ရှေ့ကိုပြန်တွန်းကြည့်မယ် subscribeနော်00နော်00ပြန်ဆက်သွားပြီနော်သူရဲ့ stroke lamp ကိုကျွန်တော်တိုင်းပြတာနော် clever နဲ့59.9အဲ့တော့ဒီကောင်ဘယ်လောက် cc ရှိမှတစ်ချက်တွက်ကြည့်မယ်သူ original side ကိုပဲတစ်ချက်တွက်ကြည့်မှာပေါ့နော် original side ကိုပဲတစ်ချက်တွက်ကြည့်မယ်သူက piston side ကကျွန်တော်က52.4အမြောက်52.4အမြောက်သူကဘိုး square ပေါ့နော်ဘိုးနှစ်ထပ်မြောက်ရတယ်ဘိုး square ရှိမယ် stroke က50.9အမြောက်ဒီကောင်ပိုင်တန်ဖို့3.1416ကောင်4000နဲ့စားမယ်ခု10ရထား1.4.86ပေါ့နော်1.4.86 1.4.86ပေါ့နော် cc ပေါ့နော် cc ဒါသူ့ရဲ့ cc ပဲ cc ပြီးတော့ဒီမှာကျွန်တော်ပါရှိမယ်နော်ဒါသူ့ရဲ့ compression အချိန်မှာ cc က14.99နော်ဒါ compression ratio ကိုတွက်လို့ရတယ်ဒီ cc ကိုသိ
conversion ratio ဘယ်လိုတွက်မလဲဆိုတော့124 124.86ပေါ့နော်အကောင်124.86 86ကိုကျွန်တော်ပေါင်းလိုက်ပေါင်းပြီးတော့ကျွန်တော် 40.99 လောက်ရလဲချက်ချင်း139.85เนาะမှတ်ထားမယ်139.85အဲ့ဒါကို139.85ပေါင်းပြီးရင်ဒီကောင်းကိုပေါင်းပြီးရင်ပြန်ပြီးတော့စားမယ်ပေါ့နော်စားမယ်114.99လောက်ရနော် 9.329 ဆိုတော့ 9.33 ပေါ့နော် 9.33 ဒီကောင်ရဲ့လေချိုးပေါ့နော်လေချိုးက 9.33 ရှိမယ်နော်စီချိုးက1အဲ့ဒါရှိမယ်ပြီးတော့ရှိမယ်ခုကျွန်တော်ဒီကောင်ကိုပြောင်းလဲလိုက်တယ်နော်ပြောင်းလဲလိုက်တယ် piston size ကိုဘယ်လောက်ပြောင်းလဲဆိုတော့ piston size ကို50ခွန်ပြောင်းတယ်stroke မပြောင်းဘူးเนาะ cc နဲ့cc တစ်ချက်တွက်ပြမယ်เนาะ piston size က50ခွန်အမြောက်50ခွန်အမြောက် stroke က50ခွန်ဒသမ 9အမြောက် 3.1416 အစားဘာနဲ့စားမလဲ400နဲ့စားမယ်เนาะခု10ရာထောင်เนาะဘယ်လောက်ရှိမလဲ14ခွန်ဒသမခွန်5ပဲထားပါတော့เนาะအဲ့ဒါကို14ခွန်ဒသမခွန်5เนาะ piston size ကြီးသွားတဲ့အတွက်ဒီကောင်းရဲ့လှောင်ငန်းပေါ့နော် piston ထိပ်ရောက်တဲ့လှောင်ငန်းဘယ်လောက်ရှိရမလဲဆိုတော့10.4လေးရှိရမယ်နော်အဲ့ဒါကျွန်တော်တို့လုံးပြီးတော့ကျွန်တော်တို့conversion chamber ကိုကျွန်တော်တို့တိုင်းတာတဲ့ပစ္စည်းရှိရနော်အကောင်နဲ့တိုင်းမယ်ဆိုရင်သူ cc ရောက်ရမယ်သူ cc 10.4ပေါ့နော်ကျွန်တော်ပြန်ပြောတယ်10.4မရှိဘူးဆိုရင်ကျွန်တော်တို့လောင်ကန်းကိုချဲ့ပေးရမယ်နော်လောင်ကန်းကိုစားပေးရမယ်10.4 cc ပြအောင်လောင်ကန်းကိုချဲ့ပေးရမယ်ခုတပေါင်းလိုက်မယ်ဘယ်လောက်ရမလဲ165.49နော်165.49စားမယ်ဗာနဲ့စားမလဲ10.4နဲ့စားမယ်နော်ဒါသူ့ conversion ratio ပဲနော် 9.328 ဆိုတော့ 9.33 ပဲနော် original နဲ့ဒီကောင်နဲ့က 9.33 တူပဲမတူတာလောင်ကန်းမတူတော့ဘူးเนาะ10.4ဆိုတော့လောင်ကန်းကိုတစ်ချက်တိုင်းမယ်တိုင်းပြီးတော့လိုရရင်လောင်ကန်းချဲ့ပေးရမယ်เนาะလောင်ကန်းချဲ့ပေးရမယ်ပြီးတော့ဟက်ကဒါသူ့ရဲ့ဟက်ပေါ့เนาะဟက်ကိုဘားကိုကျွန်တော်ပြောင်းထားရเนาะသူ့ရဲ့ဘားနှစ်ခုဒါ150 160ဖြစ်သွားတဲ့အတွက် piston size တွေရောပြောင်းထားပါတော့160ပေါ့160ဖြစ်တဲ့အတွက်ဘားကိုကျွန်တော်ပြောင်းပေးရမယ်ဘာသူ original ဘား size နဲ့များတော့ဘားပွင့်တွေကိုကြီးပေးရမယ်။အဲ့တော့အိတ်သောဘယ်လောက်ထားမလဲဆိုတော့အိတ်သောက160ဖြစ်သွားတယ်ဘယ်လောက်ဖြစ်သွားလဲ24ဖြစ်သွားမယ်နော်။ဒီကောင်အိတ်သော24ဒါ inlet size ကိုကျွန်တော်တို့28ထားပေးရမယ်နော်28ထားပေးမယ်ပြီးရင်သူ့ရဲ့လေဝင်တဲ့အပေါက်တွေပေါ့ဒါ inlet လေဝင်ပေါက်ကိုချဲ့ပေးရမယ်နော်လေဝင်ပေါက်ဒီကောင်ဘယ်လောက်ထားမလဲဆိုတော့ဒီကောင်က28ပေါ့နော်ဒီကောင်က26လောက်ထားမယ်နော်ကောင်လေးချဲ့ပေးရမယ်နော်ဒီအတွင်းစားတဲ့ကောင်နဲ့နော်စားပေးရပေါက်တွေချဲ့ပေးရမယ်ပြီးတော့ camshaft နော် camshaft ကကျွန်တော်ပြောင်းထားတယ်နော် camshaft ကပြောင်းထားတယ် camshaft ကဒါနောက်ပြောင်းထားတဲ့ဟာဒါသူ့ရဲ့ original ဘာကြီးကွာသွားလဲဆိုတော့သူ့ရဲ့ဒီ height ပေါ့နော်ဒီ cam blue ရဲ့ height တွေကွာသွားမယ် height ကွာသွားပြီးဘားဖွင့်တဲ့ဒီ jaw တွေပေါ့နော် duration ကြာချိန်တွေပေါ့နော်ဒီကြာချိန်တွေပြောင်းလဲသွားမယ်နော်အဲ့ဒါကျွန်တော်တစ်ချက်ပြောပြမယ်ဆက်ပြောမယ် duration ကသူ့ရဲ့ original ပေါ့နော်ဒီကောင်ရဲ့125ရဲ့ original ဒီ camshaft ရဲ့ duration ပေါ့ duration ဘယ်လောက်ရှိရဲဆိုဒီ jaw ပေါ့နော်ဘားဖွင့်တဲ့အချိန်ပေါ့နော်ဘားကိုစဖွင့်တဲ့အချိန်ပြီးသွားဒီကြာချိန်ပေါ့နော် duration ဆိုတာကြာချိန်ကသူက
in Laga near contigri she, no? Now contigri she, Azoa near the Sally, near the Sally degree she, no? Near the Sally degree. You got to choose about charging, duration, body charging, velocity, near the set of Manga degree she, no? Low Santa she, low Santa Zuraga. The table, no? The Santa line, how point DDC what how about DDC what takes on Santa line, no? They do that my young need change degree blow less in La Baga, dear Maze or Maze degree, Azo Tia con degree, no? That loose separation and Gazuraga. The Cambu the separation, no? The Galileo. The Santa line is the Lune, the Santa line, the Aquaway, no, the Aquaway, Santa line, the Naku Aquaway, low separation and Gavono, I got degree, I degree of love she lays with Tiali, that the man degree she, no, the do origin 1 to 5 origin of Piano, who beyond the actual the Camshaft Harry will be a bone area, time is in degree we no time gate about a time dramatic on a terminal. That 2 year origin spell, no? Over Laga 2 degree, no? Over less or about points up a chamber bar at the mounted in the Cologne town in a chamber, 2 degrees here, no? The bay inlet open, inlet was up on a chamber, no? 2 degrees. After TDC go Jolan Biro, TDC 2 degree, 2 degree my the inlet was up with inlet was up at the Chiajaro, Sabi Chiajaro, the PDC Umiak and a Sanga degree, bono. That is over open a jaro. It over open jaro do a PDC bono, PDC don't the late degree my subpoint, Sabi Machina after TDC 0 mano. 0 my pay no. The area degree to a benazine at the Zigu to empower me like that degree or the time motor, no. Down moving Yashi, no. Camshaft loop down like that degree and Yai beyond that, no. The time motor to Conjaro. You Bachi homeland. Bachi homeless or Tico. Who you know, the Tiachose or not, the stolen time that the body of young lady about the young lady, Camshaft young lady, no, being Dutchany, no. The only other Dutchany here, no, Dutchany, the she, I imagine, no, the Harry coast them are the only you was here, no, coast the baby was here. I died at the Dutchany, the baby was here. I'm a good other, not to be there, no, Piabiano, the video live, no, the modify 7 and you go a twitch Joe, Pudu Melo, you know. Mano, alo, Chidu Tamare, no, knowledge, no, Salamia, we could do that, no, alo, Mengalava.